မင်္ဂလာပါခင်ဗျာ2019ခုနှစ်အောက်တိုဘာလ30ရက်ဗိုလ်ထုနေ့ညပိုင်းလွတ်လပ်တဲ့အာဆာသံ RFA ရဲ့ရုပ်မြင်သံကြားအစီအစဉ်လေးကိုအမေရိကန်ပြည်သူ Washington DC မြို့တော်ကနေစပြီးတော့ထုတ်လွှင့်နေပါပြီ။ကျွန်တော်ကကြောင်မဲထုံးပါခင်ဗျာ။ RFA အစီအစဉ်လေးကိုမြန်မာစံတော်ချိန်ည7နာရီခွဲကနေ9နာရီထိတင်ဆက်သွားမှာဖြစ်ပါတယ်။ဒီကနေ့တော့ထူးခြားတဲ့သတင်းတွေကိုစပြီးတော့တင်ပြပေးပါမယ်ခင်ဗျာ။မျိုးသားဒီမိုကရေစီဖွဲ့ချုပ်ဥက္ကဋ္ဌအောင်ဆန်းစုကြည်ဟာအီတလီနိုင်ငံတူရင်မြို့ကချီးမြှင့်တဲ့ဂုံတူးဆောင်မြို့သူစုကိုမနေ့ကလက်ခံရယူခဲ့ပါတယ်။စုယူတဲ့အခမ်းအနားမှာမိန့်ခွန်းပြောကြရမှာဒေါ်ဆန်းစုကြည်ကအောင်မြင်မှုဆိုတာစိတ်ဓာတ်ရေးရာကြောင့်သာပေါ်ပေါက်ရရှိနိုင်တာဖြစ်တဲ့အကြောင်းမြန်မာနိုင်ငံရဲ့ဒီမိုကရေစီခီးကျန်းတစ်လျှောက်ခါးသီးမှုဒေါသနဲ့အမုန်းတရားတွေကိုကျော်လွန်နိုင်ခဲ့ကြကြောင်းဒီအသည့်ကြောင့်အောင်မြင်ခဲ့တာဖြစ်ကြောင်းပြောကြားခဲ့ပါတယ်။ Through our own efforts and through the support of our friends. During lunch, one of the guests asked me if I thought that we would succeed in what we have been doing. I said, yes, we would succeed. And then it occurred to me မြန်မာနိုင်ငံမှာနှစ်ပေါင်းများစွာသတင်းသုံးခဲ့တဲ့အီတလီဗုဒ္ဓဘာသာယဟန်တော်ဦးလောကနာထဟာဖခင်ဘုကြောင့်ဆန်းကြီးညိုလေးစားတဲ့ယဟန်တော်တစ်ပါးဖြစ်ပြီးဆရာတော်ဟာဒီတူရင်မြို့ကဆိုတာကိုသိလိုက်ရတဲ့အတွက်အခုလိုတူရင်မြို့သူတယောက်ဖြစ်သွားတာကိုဖခင်နဲ့ဆရာတော်ဦးလောကနာထတို့သိကြမယ်ဆိုရင်အင်မတန်ဝမ်းမြောက်ဝမ်းသာဖြစ်ကြမယ်အကြောင်းလဲဒေါံဆန်းစုကြည်ကပြောကြားခဲ့ပါတယ်။ဒေါံဆန်းစုကြည်ကဒီကနေ့အီတလီနိုင်ငံမြောက်ပိုင်းဘလော့ကနာမြို့မှာဂုံတူးဆောင်မြို့သူစုအော်လာမက်နာတက်ကတူကပေးရမယ်ဂုံနူးဆောင်တွေးခေါ်ရှင်စုတွေကိုလက်ခံရယူမှာဖြစ်တယ်လို့မနက်ဖြန်ကြာသပတေးနေ့မှာလဲပါမာမျိုးကိုသွားပြီးတော့ဂုံတူးဆောင်စုလက်ခံရယူမယ်လို့သတင်းရရှိပါရခင်ဗျာတနိုင်ငံလုံးကတိုင်းရင်းသားလက်နက်ကိုင်အဖွဲ့ခေါင်းဆောင်တွေတက်ရောက်တဲ့ငင်းချမ်းရေးဆွေးနွေးပွဲကို KIA ကချင်လွတ်မြောက်ရေးတပ်ဖွဲ့ဌာနချုပ်လိုင်စာမျိုးမှာဒီကနေ့စပြီးကျင်းပပါတယ်ဒီနေ့ဆွေးနွေးပွဲမှာပထမနေ့မှာ KNU KN မျိုးသားစည်းရုံးရှမ်းပြည်တပ်မတော်တောင်ပိုင်း RCSS SSA နဲ့အစိုးရပြည်ထောင်စုအဆင့်ငင်းချမ်းရေးဖော်ဆောင်မှုလုပ်ငန်းကော်မတီတို့ပူးပေါင်းရေးဆွဲထားတဲ့အပြစ်ခတ်ရစေးဆိုင်ရာမူကြမ်းနဲ့ပတ်သက်လို့အဓိကထားဆွေးနွေးခဲ့ကြတယ်လို့သိရပါတယ်။တိုင်းရင်းသားလက်နက်ကိုင်အဖွဲ့18ဖွဲ့ကထိပ်တန်းခေါင်းဆောင်တွေတက်ရောက်တဲ့ဒီညီလာခံကိုနိုဝင်ဘာ1ရက်နေ့ထိကျင်းပမှာဖြစ်ပါတယ်။ညီလာခံမှာနိုဝင်ဘာလအတွင်းကျင်းပဖို့စီစဉ်ထားတဲ့နိုင်ငံလုံးဆိုင်ရာအပြစ်ခတ်ရစေးလက်မှတ်ရေးထိုးပွဲမှာပါဝင်မဲ့အချက်တွေနဲ့ပတ်သက်ပြီးဆွေးနွေးကြမယ်လို့လည်းသိရပါတယ်။သမရဦးသိန်းဆိုင်ကလည်းဒီနေ့ကျင်းပတဲ့ညီလာခံကိုတဝန်လွှာပေးဖို့ခဲ့ပါတယ်။ဒီညီလာခံကနေရရှိလာမဲ့သဘောတူညီချက်တွေကနေငင်းချမ်းရေးအတွက်အထောက်အကူဖြစ်စေလိမ့်မယ်လို့မျှော်လင့်တဲ့အကြောင်းသမရရဲ့သတင်းတော်မှာဖော်ပြထားပါပါတယ်ခင်ဗျာ။လိုင်စာမြို့မှာဒီနေ့စတင်တဲ့ညီလာခံကို UWSA ဝပြည်သွေးစည်းညီညွတ်ရေးတပ်မတော်နဲ့ NDAA မျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော်မိုင်းလာအဖွဲ့ကခေါင်းဆောင်တွေမတက်ရောက်ဘူးလို့သိရပါတယ်။ UWSA အနေနဲ့လိုင်စာညီလာခံကိုတက်ရောက်မှာမဟုတ်တဲ့အကြောင်း UWSA ဝင်းကောင်းခရိုင်အတွင်ရေမှုဦးစောလုံကအတည်ပြုပြောဆိုပေမဲ့ဘာကြောင့်မတက်တယ်ဆိုတာကိုတော့တိတိကျကျထေချားတာမရှိပါဘူး NDA မိုင်းလာဖွဲ့ရဲ့ကျိုင်းတုံဆက်ဆံရေးရုံးအရာရှိသူကို RFA ဆက်သွယ်မေးမြန်းရမှာတော့ဘာကြောင့်မတက်ရောက်နိုင်တယ်ဆိုတာသူမှပြောခွင့်မရှိဘူးလို့ဖြေကြပါတယ်ခင်ဗျာပြည်သူ့ကြမ်းခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီအနေနဲ့တခြားပါတီတွေကိုရံဘက်အဖြစ်သဘောမထားဘဲလှုပ်ဖော်ကိုင်းဘက်လို့သဘောထားကြဖို့ရွေးကောက်ပွဲမှာတော့အရှင်ပြိုင်ဘက်လို့သဘောထားပြီးအနိုင်ရအောင်စူးစမ်းကြဖို့ပြည်သူ့လွတ်တော်နိုင်ကသူတို့ဥရှင်မန်းကပါတီဝင်တွေကိုဒီကနေ့တိုက်တွန်းလိုက်ပါတယ်ပြောင်းစုလွတ်တော်ကိုလာရောက်လေ့လာတဲ့တာယာဝရီကျွန်းလှနဲ့ပင်တရမြို့နယ်တွေကကြံ့ခိုင်ဖွံ့ဖြိုးရေးပါတီဝင်တွေကိုဥရှင်မန်ကအခုလိုတိုက်တွန်းလိုက်တာပါကြံ့ခိုင်ဖွံ့ဖြိုးရေးပါတီတွေပဲတွေ့တွေ့တွင်ရင်မူဦးသိန်းစောကလည်းတိုင်းပြည်အတွက်အဓိကလိုနေတဲ့တိုင်းရင်းသားအခွင့်အရေးကာကွယ်စောင့်ရှောက်ရေးဥပဒေကိုပြဋ္ဌာန်းဖို့ကြိုးစားဆောင်ရွက်နေတယ်လို့ပါတီဝင်တွေကပြောပါတယ်နေပြည်တော်လွတ်တော်အစည်းအဝေးတွေကိုကြံ့ခိုင်ဖွံ့ဖြိုးရေးပါတီဝင်တွေအရင်ကမကြာခဏလာရောက်လေ့လာကြပေမဲ့အခုလိုတွေ့ဆုံတာဟာဒါပထမဆုံးအကြိမ်ဖြစ်တယ်လို့သိရပါတယ်ခင်ဗျာညနေကမှအမျိုးသမီးတွေရဲ့အခမ်းအနားနဲ့ပတ်သက်ပြီးတော့မီဒီယာတွေမှာဖော်ပြမှုအားနည်းနေသေးတယ်လို့ဒီကနေ့ကျင်းပပြီးစီးသွားတဲ့အမျိုးသမီးရဲ့ဆွေးနွေးပွဲမှာသုံးသပ်ခဲ့ကြပါတယ်ဒီအကြောင်းကိုတော့ကျွန်တော်တို့ RFA ဖွဲ့သားကိုနေရင်ကျော်ကတင်ပြထားပါတယ်ခင်ဗျာရန်ကုန်မြို့အင်ယာလိတ်ဟိုတယ်မှာကျင်းပတဲ့အမျိုးသမီးရဲ့ဆွေးနွေးပွဲနောက်ဆုံးနေ့မှာအမျိုးသမီးနဲ့လူမှုမီဒီယာကဏ္ဍဆိုတဲ့ခေါင်းစဉ်နဲ့ဆွေးနွေးခဲ့ကြပါတယ်ဆွေးနွေးပွဲမှာအမှုပညာနဲ့သတင်းမီဒီယာလောကကအမျိုးသမီးကိုယ်စားလှယ်တွေအပြင်အရက်ဖက်လူမှုအဖွဲ့အစည်းကအမျိုးသားတွေလည်းပါဝင်ဆွေးနွေးကြပါတယ်။ဗက်ပေါင်းဆောင်ရုံးကံကြိုးပမ်းနေတဲ့အမျိုးသမီးတွေနဲ့ပတ်သက်ပြီးသတင်းမီဒီယာတွေမှာဖော်ပြမှုအားနည်းနေသေးတယ်လို့တက်ရောက်လာသူတွေကပြောကြပါတယ်။ရုပ်ရှင်အမှုပညာရှင်ဒေါ်ဆွေစင်ထိုက်ကစီးပွားရေးလူမှုရေးအတိုင်းဝိုင်းထဲမှာဦးဆောင်နေတဲ့အမျိုးသမီးတွေရှိပေမဲ့သူတို့ကိုမီဒီယာတွေမှာအလေးထားဖော်ပြတာအားနည်းနေသေးတယ်လို့သူ့အမြင်ကိုပြောပါတယ်။
တကယ်တမ်းကတော့ဟိုအမျိုးသမီးများဟာဟို operation လုပ်တဲ့အထဲထဲမှာရှိပြီးသားသူကဟိုအပေါ်ကနေတော့ခေါင်းဆောင်ကြီးဆိုတဲ့နေရာကသာတက်မလာတာလေတကယ်တကယ်ကတော့အကုန်လုံးကသူ operation လုပ်တဲ့အထဲမှာတော့သူက lead လုပ်လာခဲ့တာခေါင်းဆောင်နေရာမှာပါတာပဲအဲ့တော့ဒုတိယနေရာနေတော့နေနေတဲ့ဘဝတွေကိုပဲကြည်ပြီးတော့ပေါ့နော်ခေါင်းဆောင်မှုမှာမပါဘူးလို့ဆွဆွဲကြတယ် now ကျမတို့လှုပ်ဆောင်မှုတွေကိုအဲဗမာမျိုးသမီးများဟာ job satisfaction မဟုတ်ကိုလောက်တာကိုသိရကိုကကိုကျင်းနေပြီးတော့နေကြတာပေါ့နော်ဟို media ပေါ်မှာပေါ်ပေါ်တင်တင်ကြီးပေါ်မလာလဲသိကယူမဆိုင်ကြဘူးပေါ့ဒါကြောင့်မလို့လူတွေကလည်းသတိမထားမိတာဖြစ်မှာပါညမခ media အုပ်စုအမှုဆောင်အရာရှိချုပ်ဒေါ်မေတကြံဟင်ကလည်းလက်ရှိသတင်း media လုပ်ငန်းမှာအမျိုးသမီးတွေပါဝင်လုပ်ကင်လာတာပိုများလာပေမဲ့ media လုပ်ငန်းဥဆောင်မှုအပိုင်းမှာအမျိုးသားတွေသာရားနေတယ်လို့ပြောပါတယ်Women can do it magazine editor ချုပ်ဒေါ်ပြူလဲဟန်ကအမျိုးသမီးပုံတွေကိုအလေးထားသုံးဖော်ပြတဲ့ကြော်ညာတွေနဲ့ပတ်သက်ပြီးအခုလိုထောက်ပြဆွေးနွေးပါတယ်အမျိုးသားကပီယံခွက်လေးအရက်ခွက်လေးကိုင်းလို့အပန်းဖြေတယ်ပေါ့လေရှေ့မှာကျွန်မကြော်ညာခုအခုပါပြောစရှေ့မှာအမျိုးသမီးတွေကတက်တက်လေးအိတ်လို့မျက်လုံးတွဲနေအမျိုးသားလေးကိုမော်ကြီးလို့အဲ့တော့တက်တာပါလေအမျိုးသားတွေရဲ့ဘီယာအရက်နဲ့အပန်းဖြေတဲ့အချိန်မှာအမျိုးသမီးတွေကအမြင့်ဖြစ်တဲ့အတော့တော့ခံနေရတယ်1998ခုနှစ်တုန်းကမြန်မာအစိုးရပါဝင်လက်မှတ်ရေးထိုးထားတဲ့စီဒေါ့ခေါ်အမျိုးသမီးများအပေါ်ဤမျိုးစုံနဲ့ခွဲခြားထားမှုဖြတ်သိမ်းရေးသဘောတူစာချုပ်ပါအချက်တွေကိုသတင်းမီဒီယာလုပ်ငန်းတွေမှာလောက်ကိုင်းနေသူတွေအသေးစိတ်သိရှိနားလည်ဖို့လိုအပ်နေတဲ့အကြောင်းတွေကိုလည်းသုံးသပ်ဆွေးနွေးခဲ့ကြပါတယ်ခင်ဗျာဟုတ်လားအားဖြင့်ဖွဲ့သားကိုနေကြော်တင်ပြသွားတာပါခင်ဗျာကြရားတည်နယ်ပြည်အောင်စုကြံ့ခိုင်တဲ့ဖွံ့ဖြိုးရေးပါတီကဥဆောင်ပြီးတော့ဖွဲ့စည်းပုံအခြေခံဥပဒေလေးလာသုံးသပ်ရေးဆွေးနွေးပွဲကိုလိုက်ကောပြည်နယ်ရုံးချုပ်မှာဒီကနေ့ကျင်းပပါတယ်ဆွေးနွေးပွဲကိုပါတီပေါင်းစုံကကိုယ်စားလှယ်တွေတက်ရောက်ပြီးတော့အခြေခံဥပဒေပါဗဟိုနဲ့ပြည်နယ်တွေအကြားအာဏာခွဲဝေမှုလွတ်တော်မှာတမတော်သားတွေရဲ့ကိုယ်စားပြုမှုတဘာဝတရားစာတခန်းစားပိုင်ခွင့်စတာတွေကိုဆွေးနွေးပါတယ်တက်ရောက်လာသူပါတီကိုယ်စားလှယ်အများစုကအခြေခံဥပဒေကိုပြင်ဆင်ဖို့ဆွေးနွေးခဲ့ကြတယ်လို့ကြံ့ခိုင်ဖွံ့ဖြိုးရေးပါတီကြရားပြည်နယ်ကော်မတီဝင်ဦးတင်ဦးကပြောပါတယ်ဒီနေ့ဆွေးနွေးပွဲကိုအမျိုးသားဒီမိုကရေစီဖွဲ့ချုပ် NLD တိုင်းရင်းသားစီလုံးညီညွတ်ရေးပါတီ၊ကရင်အမျိုးသားပါတီ၊ကရားပြည်နယ်88မျိုးဆက်လူမှုအကျိုးပြုကွန်ရက်လူမျိုးစုဒီမိုကရေစီပါတီလဲသမားနဲ့အလုသမားကြီးအားအဖွဲ့စတဲ့အဖွဲ့တွေကကိုယ်စားလှယ်တွေတက်ရောက်ခဲ့တယ်လို့သိရပါတယ်။မန္တလေးတိုင်းအတွင်းကအကောင့်ထဲမဖော်နိုင်သေးတဲ့စီမံကိန်းမြေတွေကိုပြန်သိမ်းဆည်းရေးနဲ့ပတ်သက်ပြီးတော့မန္တလေးတိုင်းမြေလွတ်မြေရိုင်းမြေလမ်းများစီမံခန့်ခွဲရေးကော်မတီနဲ့စီမံကိန်းလုပ်ခွင့်ရထားတဲ့ပုဂ္ဂလိကလုပ်ငန်းရှင်တွေအော်တိုဘာ29ရက်မနေ့ကတွေ့ဆုံဆွေးနွေးခဲ့ကြပါတယ်။ဒီအကြောင်းကိုတော့ကျွန်တော်တို့ RFA သတင်းတော်ကိုကျော်သူကတင်ပြထားပါတယ်ခင်ဗျာ။မန္တလေးတိုင်းမှာအစိုးရဌာနဆိုင်ရာတွေထံကခွင့်ပြုချက်နဲ့စိုက်ပျိုးရေးစီမံကိန်းလုပ်ငန်းတွေလုပ်ကိုင်နေကြတဲ့ပုဂ္ဂလိကလုပ်ငန်းရှင်တွေဟာစီမံကိန်းပြည့်စုံမှုအခြေအနေတွေကိုလာမယ့်နိုဝင်ဘာလ4ရက်နေ့နောက်ဆုံးထားပြီးသက်ဆိုင်ရာကိုတင်ပြရမယ်လို့မနေ့ကမန္တလေးတိုင်းဒေသကြီးအစိုးရမြေလွတ်မြေရိုင်းမြေလက်များစီမံခန့်ခွဲရေးကော်မတီကပြောခဲ့ပါတယ်။မနေ့ကမန္တလေးတိုင်းဒေသကြီးအစိုးရဖွဲ့ရုံးမှာအစိုးရတာဝန်ရှိသူတွေကပုဂ္ဂလိကလုပ်ငန်းရှင်တရားကြောင့်တွေ့ဆုံစဉ်မှာစီမံကိန်းလှုပ်ဆောင်နေတဲ့အခြေအနေကိုတင်ပြဖို့ဆွေးနွေးတာဖြစ်ပါတယ်။ပုဂ္ဂလိကလုပ်ငန်းရှင်တွေအကောင့်ထဲမဖော်နိုင်တဲ့မြေယာတွေကိုမြေယာသိမ်းဆည်းမှုဥပဒေတွေအရနိုင်ငံတော်ကပြန်လည်သိမ်းဆည်းခွင့်ရှိတယ်လို့မန္တလေးတိုင်းမြေလွတ်မြေလက်နဲ့မြေရိုင်းများစီမံခန့်ခွဲရေးလုပ်ငန်းအဖွဲ့ဝင်စိုက်ပျိုးရေးနဲ့မွေးမြူရေးဝန်ကြီးဦးမြင့်တန်းကအခုလိုပြောပါတယ်။လူလာခွင့်ပြုတဲ့ကာလအတွင်းမှာသတ်မှတ်ထားတဲ့စီကံချက်များနဲ့အညီလုပ်ငန်းဆောင်ရွက်ရန်ပြတ်တော့ဒါမှမဟုတ်စီကားရေးများကိုချိုးဖောက်တော့တွေ့ရှိလို့ရှိရင်အာမဘန်ကြီးကိုပြန်လဲထုတ်ပေးမှာမဟုတ်ပဲနဲ့နိုင်ငံတော်ရဲ့ဘန္ဒာလူဖြစ်သိစီရမယ်ရင်မြေလွတ်မြေလက်နဲ့မြေရိုင်းများလုပ်ပိုင်ခွင့်အသုံးပြုခွင့်ကိုပြန်လဲရုတ်သိမ်းခံရမည်လို့လည်းအတိအလင်းဖော်ပြထားပါလေလုပ်ငန်းအကောင့်ထဲမဖော်နိုင်တဲ့မြေယာတွေကိုပြန်လဲစစ်စစ်သိမ်းဆည်းပြီးလာရောက်လျှောက်ထားတဲ့မူလမြေပိုင်ရှင်တွေစီကိုပြန်လည်ပေးသွားမှာဖြစ်တယ်လို့မန္တလေးတိုင်းမြေလွတ်မြေလက်နဲ့မြေရိုင်းများစီမံခန့်ခွဲရေးလုပ်ငန်းအဖွဲ့အတွင်းရင်မှဦးလွှမ်းမှုကပြောပါတယ်။များသောအားဖြင့်တော့ကျွန်တော်တို့ကဥတွေကတော့ပြန်သိမ်းရမှာပေါ့နော်။ဒါပေမဲ့လည်းသူတို့ခွင့်ရေးပြန်ပေးထား။အဲ့ဒါမျိုးဆိုလို့ရှင်တဲ့ဂျန်တဲ့မြေတွေ
ကျောက်တဲ့လူတွေပေါ့နော်ကျောက်တဲ့လူတွေဖြစ်ဖြစ်တောင်းတွေမှာတွေပဲဖြစ်ဖြစ်အဲ့လိုကျွန်တော်ခွဲဖို့ပြီးကိုရှိတယ်အဲ့ဒီတွေ့ဆုံပွဲမှာတက်ရောက်ခဲ့တဲ့လုပ်ငန်းရှင်တွေကသူတို့တာဝန်ယူထားတဲ့စီမံကိန်းမြေထဲမှာတောင်းသူတွေကျူးကျော်ဝင်အောင်စိုက်ပျိုးနေတာတွေကိုဖြေရှင်းဖို့အပြင်တက်မတော်ကဝင်ရောက်သိမ်းဆည်းခဲ့တာတွေရှိနေတယ်လို့ပြောကြပါတယ်တက်မတော်နဲ့တိုက်ရိုက်
တဘာရဒုတိယဒဇက်ကြီးတဲ့ပြန်ပေးမယ်တတိယကဘယ်လုံးမဟုတ်လုံးဝမပေးနိုင်တော့ပါဘူးကျွန်တော်မပေးနိုင်ဘာလို့ပေးပါလဲဒါသူတမလာနှစ်နဲ့ကျွန်တော်အစည်းအဝေးမှာလဲသူတို့ကိုယ်တိုင်ဆွေးနွေးပါတယ်ဥဆောင်ပါတယ်အဲ့လိုလေးတော့နိုင်ငံတော်ကလည်းဒီမြေယာသုံးချိုင်နဲ့ပတ်သက်တဲ့ဖြစ်ပေါ်နေတဲ့ကိစ္စရဲ့ဒီစဉ်းစားနေကြအောင်အတိပေးပြောကြရင်ဒီဘုတ်ချုပ်ပါတယ်မန္တလေးတိုင်
ိတ်မလုပ်ဘဲကြံနေတဲ့မြေနေရာတွေက98ရာခိုင်နှုန်းလောက်ရှိတယ်လို့သိရပါတယ်ခင်ဗျာအားရပါတယ်တော့ကိုကျော်သူတင်ပြသွားတာပါခင်ဗျာရန်ကုန်တိုင်းတွင်သေးမြို့နယ်မှာလယ်ယာမြေဥပဒေပုံမှန်35နဲ့တရားစွဲဆိုခံထားတဲ့လက်သမား42ဦးဟာရန်ကုန်ကြော်ရတာမြို့နယ်မြန်မာ journalist ခွန်ရဲ့ရုံးခန်းမှာဒီနေ့သတင်းစာရှင်းလင်းပွဲတရားပြုလုပ်ခဲ့ပါတယ်တွင်သေးမြို့နယ်ပဒံရေကျော်ခလောက်ချိုင်နယ်တမာတကောဆတဲ့ကျေးရွာအုပ်စု6ခုအတွင်းကလယ်ယာမြေဒီပေါ်မှာအဆောက်အဦတွေဆောက်လုပ်ခဲ့မှုနဲ့တွင်သေးမြို့နယ်အုပ်ချုပ်ရေးမှူးကစက်တင်ဘာ18ရက်နေ့မှာတရားစွဲဆိုခဲ့တယ်လို့လက်သမားတွေကပြောပါတယ်အဲ့လိုတရားစွဲဆိုရမှာလယ်ယာမြေဒီပေါ်မှာအဆောက်အဦဆောက်ထုတ်ထားသူအားလုံးကိုတရားစွဲဆိုတာမဟုတ်ဘဲတချို့ကသာစွဲဆိုထားတာလို့ဆိုပါတယ်အခုလိုတရားစွဲဆိုခံထားသူတွေကိုအဲရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်နဲ့နိုင်ငံတော်သမ္မတထံကိုတိုင်ကြားစာတွေဒီနေ့မှပေးပို့လိုက်ပြီးသက်ဆိုင်ရာတာဝန်ရှိသူတွေအနေနဲ့ဒီကိစ္စဖြေရှင်းဆောင်ရွက်မပေးဘူးဆိုရင်ဆန္ဒပြတောင်းဆိုသွားမယ်လို့တရားစွဲခံထားတဲ့လက်သမားတွေကသတင်းတောက်တွေကိုပြောပါတယ်ခင်ဗျာရန်ကုန်မြို့အနီးတစ်ဝိုက်စက်မှုဆောင်73ခုကလုပ်ငန်းခွင်အခြေအနေနဲ့အလုပ်သမားတွေရဲ့နင့်နာဆုံးရှုံးမှုတွေကိုစစ်တမ်းကောက်ထားတဲ့ခေတ်သစ်ကျွန်းသဘောက်အမည်ရှိတဲ့အစီရင်ခံစာကိုအလုပ်သမားအခွင့်အရေးကူညီဆောင်ရွက်နေသူတွေကထုတ်ပြန်လိုက်ပါတယ်ဒီစင်ခံစားနဲ့ပတ်သက်ပြီးတော့တရင်းစာရှင်းလင်းပွဲကိုရန်ကုန်တော်ဝင်နှင်းစီခမ်းမမှာဒီကနေ့ကျင်းပခဲ့ပါတယ်။အစင်ခံစားမှာပါတဲ့အကြံပြုချက်တွေအားလုံးမဟုတ်ဘဲနှစ်ရာခိုင်နှုန်းလောက်ကိုဆောင်ရွက်ပေးမယ်ဆိုရင်တော့လက်ရှိအလုပ်သမားတွေရဲ့ဘဝပို့ပြီးတော့ကောင်းမွန်လာမယ်လို့မျှော်လင့်နေကြအောင်အလုပ်သမားအခွင့်အရေးဆောင်ရွက်သူတွေကတရင်းစာရှင်းလင်းပွဲမှာပြောပါတယ်။အခုထုတ်ပြန်လိုက်တဲ့အစင်ခံစားကိုသက်ဆိုင်ရာဝန်ကြီးဌာနအပြင်လွှတ်တော်အလုပ်သမားရေးရာကော်မတီနဲ့နိုင်ငံတကာအလုပ်သမားဖွဲ့စည်းတွေကိုပေးပို့သွားမယ်လို့လည်းသိရပါတယ်ခင်ဗျာ။မြန်မာနိုင်ငံမှာပြုပြင်ပြောင်းလဲရေးလုပ်ငန်းတွေဆောင်ရွက်နေတယ်ဆိုပေမဲ့လူခွင့်ရေးခြေနေတွေဆိုးဝါးနေစေဖြစ်တဲ့အတွက်အမေရိကန်တွေနဲ့မြန်မာနိုင်ငံနဲ့စစ်ဖက်ဆိုင်ရာဆက်ဆံရေးကိုအပြည့်အဝမထူထောင်သင့်ဘူးလို့ American Republican Party အောက်လွှတ်တော်အမတ် Steve Chabot ကပြောလိုက်ပါတယ်။ Washington ခြေစိုက် Heritage Foundation အဖွဲ့ကမနေ့ကပြုလုပ်တဲ့ American မြန်မာစီးရေးဆက်ဆံမှုဆန်းစစ်ခြင်းဆိုတဲ့ဆွေးနွေးပွဲမှာအောက်လွှတ်တော်အမတ် Mr. Chabot ကအခုလိုပြောလိုက်တာဖြစ်ပါတယ်။မြန်မာနိုင်ငံမှာနိုင်ငံရေးအကျဉ်းသားအားလုံးမလွတ်လပ်သေးသလိုပြစ်ဒဏ်မဆိုင်ခင်လွတ်မြောက်လာသူတွေဟာလည်းနောက်တစ်ကြိမ်ဖမ်းဆီးခံရရင်ကျွေးကြံပြစ်ဒဏ်တွေကိုပြန်ပြီးကြားခံရမယ်ဆိုတဲ့ချွန်းချက်နဲ့လွတ်လာတာဖြစ်တဲ့အကြောင်းမြေသိမ်းရာသိမ်းကိစ္စတွေအမြောက်များရှိနေသလိုစီးပွားရေးသမားခရိုနီတွေနဲ့အာဏာပိုင်တွေရဲ့အတိုင်းဝိုင်းတွေကလည်းနိုင်ငံခြားရင်းနှီးမြှုပ်နှံမှုတွေမှာပါဝင်နိုင်မှုစူးစမ်းနေကြကြောင်းလည်းဒီပွဲမှာပြောဆိုသွားပါတယ်ခင်ဗျာဒီညအတွက်သတင်းတွေတော့လောက်ပါပြီခင်ဗျာ RFI ကိုကြည့်စုအားပေးကြရအတွက်ကျေးဇူးတင်ပါတယ်မကြာခင်မနေ့ပိုင်းတော့မှာပဲကျွန်တော်သတင်းဆောင်မတွေကိုဆက်ပြီးတော့ထုတ်လွှင့်သွားမှာပါ RFI ရုပ်သံကြားအစီအစဉ်တွေကိုမြန်မာစံတော်ချိန်ည7:00နာရီခွဲကနေ 9:00 နာရီထိည7:00ညတိုင်းထုတ်လွှင့်နေပါတယ်ဝေဖန်ကြံပေးတာတွေကိုလည်းဖိတ်ခေါ်ပါတယ်ခင်ဗျာလာတဲ့အားရသား RFI ရဲ့ရုပ်မြင်သံကြားစီစဉ်တွေကိုဆက်ပြီးကြည့်ရှုနေရတာပါအခုတခါသတင်းပေးပို့ချက်တွေကိုဆက်တိုက်ထုတ်လွှင့်သွားမှာဖြစ်ပါတယ်တိုင်းသားလက်နက်ကိုင်အဖွဲ့18ဖွဲ့ကအခေါင်းဆောင်တွေတက်ရောက်တဲ့ငင်းချမ်းရေးဆွေးနွေးပွဲကို KNA ကချင်လွတ်မြောက်ရေးတပ်ဖွဲ့ဌာနချုပ်ရှိရာလိုင်စာမှာဒီကနေ့ဆက်ပြီးကျင်းပနေပါတယ်အပြည့်စုံတော့ကျွန်တော်တို့ RFI တိုင်းတော့ကိုဆိုင်ထွန်းအောင်လုံးကလိုင်စာမျိုးကနေသတင်းပေးပို့ထားပါတယ်ခင်ဗျာ KIA ဌာနချုပ်လိုင်စာမှာဒီကနေ့စတင်ကျင်းပတယ်တိုင်းရင်းသားလက်နက်ကိုင်အဖွဲ့ခေါင်းဆောင်တွေရဲ့ထိပ်သီးဆွေးနွေးပွဲဟာနှစ်ပေါင်း90ကျော်ကာလအတွင်းမြန်မာနိုင်ငံမှာပထမဆုံးအကြိမ်ဖြစ်ကျင်းပနိုင်ခဲ့တဲ့ဆွေးနွေးပွဲတစ်ခုဖြစ်ပါတယ်ဆွေးနွေးပွဲပထမနေ့မှာဆွေးနွေးပွဲရဲ့တဘာပတိအဖြစ်ဆောင်ရွက်ခဲ့တဲ့ UNFC ညွတ်တော်တိုင်းရင်းသားလူမျိုးများဖက်ဒရယ်ကောင်စီဥက္ကဋ္ဌဒ
दुरिया बोझी ए बैलागा तमरा उदय सही सोया नीने नई पोसा मु लौंग चोजा सौया नीरा तुया भी मैं ये से सोया लठगा नई नई ती सामू लौंग मैं फिर लोरे लो प्योवा ဒီကူမမရောက်တဲ့အပြစ်ခါကြောင့်ဆင်းရဲနေတဲ့ဒါန်းဆုံးခဲ့တဲ့ဒီကားသားများကိုလည်းမမေ့တော့ကြဘူးတတိပေးရှိပါတယ်အပေါ်ကြောင့်ဆန်းကြအပြောင်းလဲများတာတို့လို့ပြီးသူကျူးတဲ့လာနေမယ်ဆိုတဲ့အယူအဆဟာမားနေတယ်လို့ကျွန်တော်အနေနဲ့လေးရေးထောက်ပြမှာပါတယ်တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေရဲ့ထိပ်သီးခေါင်းဆောင်တွေတက်ရောက်နေတယ်ဒီဆွေးနွေးပွဲဟာအစိုးရနဲ့တိုင်းရင်းသားလက်နက်ကိုင်တွေ
ဆွေးနွေးပွဲသဘာဝတူရေးဖွဲ့ဝင်ဖြစ်ဆောင်ရွက်ခဲ့တဲ့ကေအန်ယူဥက္ကဋ္ဌဗိုလ်ချုပ်ကြီးစောမှုတူစေဖို့ကတော့တိုင်းရင်းသားစီလုံးညီညွတ်ရေးကိုကောင်းထဲပေါ်ရမှာမြေမတူမှုတွေကိုစုစည်းနိုင်မှာဒါကောင်းထဲပေါ်နိုင်လိမ့်မယ်လို့ပြောပါတယ်ကျွန်တော်နေခဲ့တဲ့ပထဝီနေထားမတူတာယူနီဖောင်းမတည်ဖြစ်နေတော့ပြိမလို့ခရင်လိမ့်မယ်ဒါကကျွန်တော်တို့ဖြစ်နိုင်ရင်ပြ ยูนิฟอร์มหมอบเวเนี่ยดีกวยชาเนี่ยดาเวอร์ซิตี้เนี่ยไปเจอเราอยู่ยูนิฟอร์มดาเวอร์ซิตี้เนี่ยไปเจอเราอยากไหนแม้ตัวสนอบอยู่ไว้ทําอยู่ในที่จริงมาเราบอกว่าเจอดีไรปีลงที่ใครจะซื้อซื้อไอ้สัตว์เพศไปจําหมดแล้วนะในไหนก็ไปอารมณ์ในใส่มา အလုံးချောင်းနဲ့လမ်းတစ်ခုကိုတက်ရတော့ကြာပါတယ်ဒီလိုအလုံးဒီနည်းနည်းဝိုင်းဆွေးနေတော့မော်ပြည်တဲ့ပါတီရဲ့ထွေထွေတွင်ရမှုဥနာဟန်သာကတော့အစိုးရရဲ့ငြိမ်းချမ်းရေးဖော်ဆောင်မှုလုပ်ငန်းကော်မတီကရေးဆွဲထားတဲ့ပြစ်ခတ်ရဆဲရေးမူကြမ်းနဲ့တိုင်းရင်းသားတွေရေးဆွဲထားတဲ့မူကြမ်းတစ်ခုမှာကာချမှုတွေရှိနေတဲ့အတွက်ညှိနှိုင်းသွားဖို့လိုတယ်လို့ပြောပါတယ်ဒီမှာအစိုးရကြပြီးတော့
ခုလိုတိုင်းရင်းသားလက်နက်ကရေဖွဲ့စည်းတဲ့တော်တော်များများတက်ရောက်ခဲ့ကြပြီမယ်ယူဒဘလူးအက်စ်ကဝါပြီသွေးစည်းညွှန်ရေးပါတီနဲ့အန်ဒီအေအေရှမ်ပြည်နယ်ထူးထေတာလေးမိုင်လာအဖွဲ့တို့ကတော့တက်ရောက်ခြင်းမရှိခဲ့ပါဘူးဒီစနေမှာလည်းအောင်မြင်ခဲ့ရင်တော့မြန်မာနိုင်ငံမှာနှစ်ပေါင်း60ကျော်ကာလအတွင်းပထမဆုံးအကြိမ်ဖြစ်နိုင်ငံလုံးဆိုင်ရာပြစ်ခတ်ရစဲမှုပြုလုပ်နိုင်မှာဖြစ်တယ
ကျယံဒုက္ခတဲ့စခန်းကြောင့်တော့ကျွန်တော်အားဖြင့်တော့ကုမျိုးစော်ကိုတင်ပြထားပါခင်ဗျာတရုတ်မြန်မာနေဆက်အနီးကျယံချောင်းနှစ်ဘေးကလိုက်စာမြို့နယ်ဖုံးလုံးမြင့်ကြီးရွာသွားတားလမ်းမှာပြီးမှာကျယံဒုက္ခတဲ့စခန်းကိုလွန်ခဲ့တဲ့နှစ်နှစ်ကျော်လောက်ထဲကဖွင့်နေခဲ့တာပါကျယံဒုက္ခတဲ့စခန်းမှာစစ်ဘေးဒုက္ခတဲ့လက်ရှိရှစ်ထောင်ကျော်လောက်နေထိုင်နေတယ်လို့ ကျယံဒုက္ခတဲ့စခန်းမှာစစ်ဘေးဒုက္ခတဲ့လက်ရှိရှစ်ထောင်ကျော်လောက်နေထိုင်နေတယ်လို့ကျယံဒုက္ခတဲ့စခန်းရဲ့အတွင်းမှဦးနော်ကြာကပြောပါတယ်ပထမဆုံးစရောက်တာအင်းထောင်စုကလေးစရှစ်လူကတော့ကျွန်တော်တို့ဒီမှာအင်းထောင်စုအရဆိုရင်ရှစ်ထောင်နဲ့မှရှစ်ထောင်နေရာခုနစက်နှစ်ယောက်အဲ့ဒီစစ်ဘေးဒုက္ခတွေဟာ လိုက်စာအနီးတစ်ဝိုက်ကြေးရွာတွေကဒေသခံတွေပြင်ဗန်မော်မိုးမောင်နဲ့ဝိုင်းမော်မျိုးတွေကဒေသခံတွေလည်းလာရောက်ခုံလုံးနေတဲ့နေရာဖြစ်ပါတယ်။ကျယံဒုက္ခတဲ့စခန်းကိုနိုင်ငံတကာအဖွဲ့အစည်းတွေနဲ့ပြည်တွင်းပြည်ပအလှူရှင်တွေကကူညီထောက်ပံ့တာတွေပြင်ကျန်းမာရေးဆေးပေးကမ်းတွေပါဖွင့်လှစ်ထားတာတွေ့ရပါတယ်။ဟိုရွာမှာနေတလို့တော့အစီမပြေဘူးပေါ့ကလေးတွေကများဟိုကလေးဒီနဲ့ဆက်ဆံမတ
ရှင်ပြည်နယ်အတွင်းမှာဒုက္ခသည်စခန်းပေါင်း19ခုထိရှိတယ်လို့သိရပါတယ်။တိုက်ပွဲဖြစ်တာတော့ဒေသတွေ၊ကွန်ပျူတာဒေသတွေအားလုံးပြပြတယ်လို့မြင်တာပေါ့။ကျွန်တော်တို့ဖြစ်ရှင်တာကတော့အားလုံးဒီပြည်ချင်းချင်းဖြစ်စေချင်တယ်။စပေးဒုက္ခသည်အများစုကမြင်းမြုံပိုင်းပြဿနာတွေ၊အစိုးရတပ်နဲ့ အဖြစ်ခိုက်ရစေရေးဟာလက်တွေ့အာမခံချက်မရှိသေးတဲ့အတွက်စိုးရိမ်နေကြဆဲဖြစ်ပါတယ်။ဒီဟာဘက်မှာစိတ္တရှိတယ်။
सीधा मिशी ने खुआ इंग्लैंड ने लूम जाते बोलते हैं कि यहाँ वाई इंग्लैंड ने बसाता है ना ऐसे कुछ तो नहीं मिला इन्हीं चौसठ से ना ने लूम किया कि इन चीजों युवा माँ आई तो वह उनके लिए तो नहीं मिला वो ना ऐसी चीज़ ना लेकिन वो पीते नहीं है पीछे इन माइंड वाले आदमी अधिशील ပြန်ရေးဖို့ပေါ့နော်လက်တလုံးမှာတော့ကချင်လူမျိုးကြီးတက်မလို့ကရင်အနေနဲ့အစိုးရတက်တွေကြားတိုက်ပွဲဖြစ်ပွားမှုတွေရော့ချနေပြီလို့အစိုးရကကြေညာထားသလိုကရင်အနေနဲ့လည်းနိုင်ငံလုံးဆိုင်ရာအပြစ်ခတ်ရစဲရေးလက်မှတ်ရေးထိုးပွဲမှာပါဝင်ဖို့လိုင်စာမျိုးမှာဒီနေ့အော်တိုဘာလ3ရက်နေ့ကနေစပြီးတိုင်းသာခေါင်းဆောင်တွေနဲ့ဆွေးနွေးနေကြပါတယ်လိုင်စာမျိုးကတိုင်းသာခေါင်းဆောင်တွေရဲ့ညီလာခ
ဒီကနေ့စတင်ချင်ပါတယ်။တိုင်းရင်းသားလက်နက်ကိုပြည်သူ့ပြည်ပကိုရောက်ပါမယ်ခင်ဗျာ။ နောက်ထပ်ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးဒါမှမဟုတ်အသစ်ပြန်ရေးဆွဲနှံပတ်သက်ပြီးတော့လူထုသဘောထားရရှိဖို့မကွေးတိုင်းတို့မှာဆွေးနွေးပွဲတွေပြုလုပ်ခဲ့ပါတယ်။ဒီကြောင့်ပြည်စုံတို့ကျွန်တော်တို့အားဖြင့်တင်တော့ကိုစောတူအပ်တင်ပြထားပါတယ်ခင်ဗျာ။နောက်ထပ်ဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေနဲ့ပတ်သက်လို့ပြင်ဆင်ရေးဆွဲခြင်းသို့မဟုတ်အသစ်ရေးဆွဲခြင်းအတွက်
ပြည်သူသဘောထားစံတာခံယူပွဲကိုတက်ရောက်လာတဲ့ဒေသခံများကသူတို့ရဲ့စံတာကိုပြောပြခဲ့ပါတယ်အခုလိုပြောတဲ့အထက်မှာကျွန်တော်တို့ကပြင်ဆင်မဲ့ရဲ့အသေးရွှေရေးဆွဲမဲ့ဆိုတဲ့ကိစ္စရဲ့နေရာမှာအခုလိုပြင်ဆင်မဲ့ဆိုတဲ့ကိစ္စကျွန်တော်တို့ကစရတဲ့ထောက်ခံရပါတယ်ဒီလိုသမျိုးသားလုံးပါဝင်တဲ့ညီလာခံကျင်းပရေးလှုပ်ဆောင်နေမှုကြောင့်အမျိုးသားဒီမိုကရေစီဖွဲ့ချုပ်ကဖော်ဆောင်နေ
2008ဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေနဲ့ပတ်သက်လို့အခုလိုမှတ်ချက်ပြုပြောဆိုပါတယ်အော်ဒါကတော့စိုးစိုးအားငယ်ပြုတ်ရမှာပါပါတယ်ဝဲစည်းဝုံအခြေခံဥပဒေဆိုတာကနိုင်ငံပါတီတူတူတစ်ခုတည်းနဲ့လဲဆိုင်တာမဟုတ်ဘူးဌာနဆိုင်ရာဝဲစည်းတစ်ခုနှစ်ခုနဲ့လဲဒါတိုင်ငံလုံးမှာရှိတဲ့နိုင်ငံသားအားလုံးနဲ့ဆိုင်တဲ့ကိစ္စရတစ်ခုပဲအဲ့တော့ဒီပါတီရဲ့ဝဲစည်းဥပဒေဖြစ်စီမဟုတ်ဒီဖြစ်စီဌာနဆိုင်ရာဥပဒေဖြစ်စီမဟုတ်ဥပဒေပညာကိုနားလည်လေ့လာတဲ့ဥပဒေပညာရှင်တွေကဆိုတော့ဘာဥပဒေပညာကိုတက်ကြွန်းချင်းလေ့လာထားခြင်းမရှိတော့လဲပဲကိုယ်နိုင်ငံရဲ့အရေးကြီးတယ်လို့မလို့ရန်သူညီများကိုရှိမရှိဆိုတာကိုလေ့လာထားတဲ့ပုံစံတွေအရတော့ဒါဒီပြဆုံးလို့ကလုပ်ပါမယ်ရှိတာဒါကြောင့်လည်းတရင်သားတွေမှာကြီးညာထားပြီးလည်းအားလုံးကဒီပြနိုင်ပါတယ်။သူကပြောတယ်လေကျမတို့ကရွေးကောက်ပွဲဝင်ကြတဲ့ရ Constitution ကိုပြင်မယ်2008 Constitution ကိုပြင်မယ်လို့ပြည်သူကိုဂရီပေးပြီးဝင်ရတာဖြစ်တယ်လို့ဘယ်ပါတီကမှဂရီမပေးရဲ့ကျမတို့ပါတီတစ်ခုကပဲဂရီပေးခဲ့တယ်ဆိုတော့ကျမတို့ကပြည်သူ့ဆန္ဒကိုခံယူဖို့ပြင်ဆင်ဖို့တာဝန်ရှိတယ်ဆိုပြီးကျမတို့လုပ်တယ်2008ဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေပြင်ဆင်ရေးသောမို့အစ်စ်ရေးဆွဲခြင်းဆိုင်ရာပြည်သူသဘောထားများကိုနိုဝင်ဘာလ15ရက်နေ့မှာအပြည့်အစက်လွှတ်တော်ကိုတင်ပြရမှာဖြစ်လို့သခိုင်းတိုင်းနဲ့မကွေးတိုင်းတို့မှာအောက်တိုဘာလ25ရက်ကနေနိုဝင်ဘာလ9ရက်အတွင်းလှည့်လည်ရှင်းပြပြီးပြည်သူသဘောထားစံတက်လက်မှတ်များကိုကောက်ခံသွားမယ်လို့သိရပါတယ်ခင်ဗျာအားဖြင့်တော့ခုစောတူတင်ပြတော့ပါခင်ဗျာကရားပြည်နယ်ကစာပေရှင်းမြတ်သူတို့လူငယ်တွေစုပေါင်းပြီးတော့လူငယ်နဲ့ပညာရေးဆိုတဲ့ခေါင်းစဉ်နဲ့စာပေ hobbyway တစ်ခုကို Lycor နောင်ရရက်ကွယ်ကသတ္တမယုံမှာပြုလုပ်ခဲ့ပါတယ်။ RF သတင်းတော်ကိုနေသွေးက Lycor မြို့အနေနဲ့သတင်းပေးပို့ထားပါတယ်ခင်ဗျာ။နေ့ရက်ကြာကျင်းပခဲ့တဲ့စာပေ hobbyway နောက်ဆုံးနေ့ဖြစ်တဲ့အောက်တိုဘာလ29ရက်နေ့မနေ့ကညမှာတော့နိုင်ငံကျော်စာရေးဆရာတွေဖြစ်တဲ့ဆရာချစ်ဦးညိုဆရာမောင်တာချူနဲ့စာရေးဆရာမနုနုရင်အေဝါတို့ဟောပြောခဲ့ကြပါတယ်။မင်းညာကဟောပြောခဲ့တဲ့နမကျော်စာရေးဆရာတွေကလူငယ်တွေစာဖတ်အကောင်ပွင့်နဲ့ဝေဖန်ပိုင်းခြားတဲ့ပုဂ္ဂိုလ်အတိကထားဟောပြောသွားတာတွေ့ရပါတယ်။စာရေးဆရာချစ်ဦးညိုကလူငယ်တွေအနေနဲ့အကောင်အဆိုးဝေဖန်ပိုင်းခြားတဲ့ပုဂ္ဂိုလ်နဲ့တင်ကန်းစာယူတတ်ဖို့အတွက်ရည်ရွယ်ပြီးဘာရီချန်ထားခဲ့ရမှာလို့ဆိုတဲ့ခေါင်းစဉ်နဲ့ဟောပြောခဲ့ပါတယ်။ဘာမှမလုပ်ဘဲနဲ့ဥပဒေတောင်းပါမှာလေ။ဒီချိုကလုပ်ပြီးတော့တောင်းပါမှာဘူး။ဒီကြီးတွေသိနေပါနဲ့။ကိုယ့်ကိုယ်လည်းသိပြီးတော့ယုံကြည်မှုလွန်ခဲ့ပါနဲ့။အပေါင်းသင်းပြီးသားပေါင်းပါကျမ်းမာရေးကောင်းအောင်လုပ်ပါစာဖတ်ပါဖတ်သမ ्या စာတို့လည်းနင်းကံပြီးစုပြီးမယုံပါနဲ့ဝေဘာသုံးသပ်သောဝိပဿဝါဒဉာဏ်နဲ့စာတွေကိုဖတ်ပြီးတော့လိုက်နာခြင်းလုံးပါ
เนาะมีเดียมาเดียติงงานสารยูนิมาซีเนี่ยมาสักที่การดูพิเศษสายเสียมองตาชูกะเสียงเช่นลูกเกี้ยงสูรเก่งสินเนี่ยหอบโยกเข้าไปเลยดูเงยรีนี่เนี่ยนักเก็ตสิงคโปร์รู้กันในชีโบสาวกังปีเก่าหนึ่งพับบีใส่แต่ใบสัญญาผิวเปลี่ยนโบลูเรลูเสียมองตาชูกะเปลี่ยวไปเลยดูเงยรีอันนักเก็ตหาบุบิโอเยสัยบุบุญยาลาเนี่ยในงานที่ดีนะตัวเปลี่ยนยาลาเลยดูดีโอที่ดีเนี่ยไอ้มาเอาไว้เสียงเนี่ยสวยมาดูเงยรีอาลูปิญญาของกองเต็มโบเนี่ย สิ่งนี้สิท่ากองสิ่งนี้สับปีดูปีนี้อะไรกันครับพี่ชูได้ไหมไอ้ที่คุณเล่นอะไรลุงเนี่ยยังไม่จับมาเหรอจับเป็นสายเสียมันนุ่ยเอ็งว่ากันเลยกับยาเสียเจ้ามือพ่อจิ้นสูรกองสิ่งนี้หอบโยกเข้าไปเลยตู้เนี่ยตัวพี่เราเปลี่ยนยี่สายนี่เนี่ยไอ้ที่เนี่ยจะจับไปกันสับปีหอบโยกไปเนี่ยเป็นตัวปีที่ด้านหน้าไปหนุ่ยก็เวสีสิ่งนี้ตัวลุ่ยชิ้นนี้เนี่ยมันเป็นเว้ยน่าเสียดายรู้สิแค่เรื่องสับปีหอบโยกไปพิมพ์ยาวีจูบ
ဖြစ်တဲ့အတွက်အာနာပိုင်တွင်အနေနဲ့ပူပေါင်းပါဝင်ဖို့လိုတယ်လို့ကြားပြနေစာရေးဆရာများအတင်းဥက္ကဋ္ဌဆရာစိုးညွဝီလွိုက်ကော်ကပြောပါတယ်ကျွန်တော်ကတော့ဘာလို့မဆိုကျွန်တော်ကောင်းတာလုပ်တာပဲစကုံလုံးကိုကျွန်တော်ပူပေါင်းပါဝင်ပေးခြင်းတယ်အခုဒီကျွန်တော်ဒီနေရာဇူဝဗယံနေပြီးတော့ပူပေါင်းပါဝင်မှုရှိပါမယ်နောက်ကြည့်လို့တဲ့ဝဲဒီမှာပူပေါင်းပြီးပါပါဝင်ပြီးတော့ကျွန်တော်ကိုကျုံ
ဒီလိုပြောပါလို့ကျွန်တော်တရားနေမှာမြစ်တာရခဲ့ချင်ပါ။နော်လိုက်ပေါ်ခဲ့တဲ့စာပေဟောပြောပွဲပထမနေ့ဖြစ်တဲ့အော်တိုဘာလ20ရက်နေ့မှာ86မျိုးဆက်ကြောင်းသားခေါင်းဆောင်နေဖြစ်တဲ့ကုမင်းကိုနိုင်ကုဂျင်မီနဲ့စာရေးဆရာပလော့ကာကုနေဘုံလက်တို့ကဟောပြောခဲ့ကြပါရခင်ဗျာ။အခုစာပြေကချင်တိုင်းသားဘာသာစီစဉ်ကိုထုတ်လွှင့်မှာဖြစ်ပါရခင်ဗျာ။ KIA နဲ့အစိုးရကြာစီးပရိပကရေးရှင်းချပြီးတော့ဘူတဲဆောင်ကြီးကော်မတီဖွဲ့စည်းဖို့သဘောတူထားပေမဲ့ကချင်ပြည်နယ်တောင်ပိုင်းမှာတိုက်ပွဲတွေဆက်ပြီးတော့ဖြစ်ပွားနေသေးတဲ့အကြောင်းမြန်မာဘာသာစာတမ်းထုတ်တင်ပြထားပါရခင်ဗျာ။မင်းကျော်ကနေလီ RFA 2420 Autobacum Sumpam Sumashini Kona, Skanam Kumkia, Gimra de Shangrongai, Manmosaka Kunga and Puni, Puham Sakonga, Tempum Sumte, Gai Tapshilkongi Kapatnai. Nelasuya Tapko Sakaka Kunga and Puni, Puham Sumsum Tapnipe, Katapna, Damitan Binesrade, Ten Kuncha Temjo, Majan Graukabanam Sangai Lam Tapuk John Ong, the Sonsonary. Lang, do all the last thing I don't know. All the time, Kanda Sangu, my right, my lord. ตังคุงคู่ตังคุงเมยังไงก็ถึงได้เหมือนกันว่าไม่ที่ไหนกันฉันเดี๋ยวถ้าฉันมันมาถึงเยี่ยมเนี่ยถ้าฉันไม่จังว่าอันนั้นผมอันเป็นเช่นอาชีพงานตัวผมว่าจังไงก็ถึงยังกับท่านนั่นแหละก็เรื่องอะไรอันเดียวกันยามดูยามดูอะไรเรื่องอะไรอันเดียวกันถอดมาลำมาง่ายเลยถอดมาลำมาฉันเช่ถอดจังถอดมาลำให้เรื่องกัน ยังคงจะจุมุงการวนปองยูเอ็นรุ่งก่อนนามุงจุงพอมุงตัวติงตามันซีมิวเนมกะมันจันจะวายลำเพะใครมิสังไงลำเอาตัวบาคุณมึงไงยาชินีอินเตอร์เลกัสโปรตเตอร์เรอเอาตัวบาคุณคงยากอนามุงติงปาเทนำลิมปามะเกานันบีในมันจะนามจอนำลิมปากองไงเพียงยันคิมิมสุนซาจันเทมุงติงปากองไงเพียงยันมึงอาซาจันก็พรองสร้างงาจัดรองไงลำยูเอ็นเตอร์ทัสุเนรี ไดเรียมจอเพียงยันนี่เป็นกลุ่มตุลวันตันจอลูนามตูอุปงลูกข้องมาจันสกริมรานาเรงาอย่างกงยูเอ็นรุงชิงกิมนาวนากลุ่มตุ่มสกรุมสลังเลสตาเอ็กช็อกนิคัมสุเนรีที่นี้เราอาจจะมีมิตรญาติสิ่งในเรื่องที่มาไว้พิสูจน์ใหม่ครับนะที่สุดจะเป็นตาอาลงอุทุเจสุดจะมาเลยมิงลาบ้องเนี่ยพิสูจน์ในญาติจันพิจารณาสิครับนะ